and the photo paper လေးဒီလောက် size လေးပေါ့နော်မှတ်ထားလိုက်ပေါ့နော်ပြီးတော့ဒီ album ပေါ့နော်ဒါတော့ 4-6 album ဖြစ်ပါတယ်ဓာတ်ပုံနေရာထည့်လို့ရပါဘောနော် 4-6 size ဒီကောင်1000 ပေးရပါဘောနော်ကျွန်တော်အရင်ဦးဆုံးလူချင်းမင်းတို့ကိုဒီဗီဒီယိုမှာဗာပြပြချင်လဲဆိုရင်ဒီခုလို 4-6 album မှာဒီကွန်ပျူတာနဲ့ဓာတ်ပုံတွေမိမိစိတ်တိုင်းကြထုတ်ပြီးတော့ခုလိုမျိုးထည့်လို့ရတဲ့နီလန်းပြောပြချင်တာပေါ့နော်အဲဒီနီလန်းကိုလူချင်းမင်းတို့တည်သွားရဲဆိုရင်ကိုကိုတိုင်းလောက်ကြည့်ပေါ့နော်ပထမဆုံးကျွန်တော်တို့ရဲ့ Photoshop ထဲဝင်လိုက်ပါဒါတော့နည်းနည်းပြင်ဆင်ရမယ့်အပိုင်းလေးတွေပေါ့နော် Photoshop ထဲကျွန်တော်တို့ဝင်လိုက်ပြီဆိုရင်ဘာဆက်လုပ်ရမလဲဆိုတော့အဆင့်ဆင့်ပြောပြတော့ပါမယ်ဒီ shortcut key အနေနဲ့ control and နှိပ်ချင်နှိပ်ပေါ့နော်ဒါမှမဟုတ်ဒီ file တက်ထဲ new ကိုတွားပေါ့နော်အဲ့လမ်းကြောင်းမှာကျွန်တော်တို့ကဓာတ်ပုံကို focus ရချင်တာဖြစ်တဲ့အတွက်ဒီနေရာမှာ enchant ပြောင်းအောင်မယ်ပေါ့နော်ပြီးတော့ဒီကောက်အောင်၄ပြောင်းလိုက်မယ်ဒီအောက်ကကောင်တော့6ပြောင်းလိုက်မယ်ပေါ့နော်ဒါ focus ချိုးလိုက်တာပေါ့နော်စာရွက်ကိုပထမဆုံးဒီ control and နဲ့ပေါ့နော်စာရွက်ခေါ်တယ်ပေါ့နော်စာရွက်ခေါ်ပြီးတော့ခုလို focus ချိုးလိုက်တယ်ပြီးတော့ကျွန်တော်တို့ဒီ site လေးရလာပြီပေါ့နော်ဒီ site လေးရလာကျွန်တော်တို့ဒီ file တက်ထဲရပဲ open ကိုလာမယ်ပေါ့နော် shortcut key ကတော့ control O ပေါ့နော်ပြီးတော့ကိုတပ်ပုံတင်ထားတဲ့လမ်းကြောင်းထဲကိုလာလိုက်တယ်ပေါ့နော်တပ်ပုံပဲလားတင်ထားလဲကိုတီးထားဖို့လိုတယ်ကိုတပ်ပုံပဲလားကွန်ပျူတာနဲ့ file ပဲနေရာမှာထည့်ထားလဲတီးဖို့လိုတယ်ပေါ့နော်အဲ့လမ်းကြောင်းလေးကိုရအောင်တွားပေါ့နော်တပ်ပုံရှိတဲ့လမ်းကြောင်းရောက်လာဆိုရင်တပ်ပုံကို select ပေးလိုက်ပြီးတော့ကျွန်တော်တို့က selection ရပြီဆိုရင်ဒီ open လေးကိုနှိပ်လိုက်ပြီးတော့ဒီခုလိုရလာပြီဆိုရင်ဒီတောင်းက restore down လေးကိုတစ်ချက်ပေါ့နော်ဒီတပ်ပုံရဲ့ restore down လေးကိုတော့ကျွန်တော်တို့ခုလိုကျင်းလိုက်တယ်ကျင်းပြီးတော့ရင်ဒီ button လေးနဲ့ဒီခုလို move tool နဲ့ခုလိုရွှေ့တယ်ပေါ့နော်ပြီးတော့ဒီကျွန်တော်တို့ဒီ move tool နေရာမှာရှိနေရမှာပေါ့နော်အဲဒီဘက်ကိုဆွဲထည့်လိုက်တယ်ပြီးတော့ဒီတပ်ပုံဒီကောင်လေးကိုပြန်ပိတ်လိုက်မယ်နော်ဒီဓာတ်ပုံ window လေးကိုပိတ်လိုက်မယ်ပြီးတော့ကျွန်တော်ဒီ file window ထဲကိုလာမယ်ဒီ restore down ကိုပြန်ကြည့်ပြီးတော့ဒီဓာတ်ပုံကိုလိုတလို့ခုလိုမျိုးပေါ်အောက်ကိုလိုချိန်ယူမယ်ပေါ့နော်ပြီးတော့ဒီ layer နှစ်ခုပေါင်းမယ်ပေါ့နော်စာဒီဓာတ်ပုံ layer နဲ့စာရွက် layer ကိုပေါင်းလိုက်မယ်အဲ့လိုပေါင်းဖို့အတွက် selection ပေးပြီးတော့ကျွန်တော်တို့က control E နှိပ်လိုက်မယ်နော်ပြီးတော့ကိုကဒီအောက်မှာအဖြူရောင်ကြီးဟာနေဖြစ်တဲ့အတွက်ဒီစာရေးထည့်မယ်ပေါ့နော်ပြီးတော့ဒီနှစ်ခုကို selection ပေးပြီးပြန်ပေါင်းလိုက်မယ်ဒါဆိုရင်ကျွန်တော်တို့ focus တစ်ခုရပြီပေါ့နော်နောက်ထပ် focus တစ်ခုလုံးမှာကျွန်တော်တို့ကဒီစာရွက်ထုတ်တဲ့ချိန်ကျ A4 photo paper A4 တရွက်မှာဒီ focus 3ပုံတွားချင်တာဖြစ်တဲ့အတွက်ဒီခုလိုမျိုး3ပုံဖြစ်အောင်လုပ်မယ်ပေါ့နော်ပထမတစ်ပုံတော့ရသွားပြီအဲ့ဒီလမ်းတိုင်းပဲ focus စာရွက်ခေါ်တယ်ဒီဒုတိယတစ်ပုံတော့ပေါ့နော် focus စာရွက်ခေါ်တယ်ပြီးတော့ကျွန်တော်တို့ဓာတ်ပုံခေါ်လိုက်တယ်အဆင့်ဆင့်ပေါ့နော်ဒီခုလုပ်ခဲ့တယ်လို့ပြီးတော့ကိုလိုချင်တဲ့ဒီဓာတ်ပုံ window လေးကိုကျွန်တော် restore down နဲ့ကျင်းပြီးတော့ move tool လေးနဲ့ဒီစာရွက် window ထဲကိုထည့်လိုက်မယ်နော်ခုလိုဆက်ထည့်လိုက်မယ်ပြီးတော့ဒီဓာတ်ပုံ window လေးကိုကျွန်တော်တို့ပြန်ပိတ်လိုက်မယ်ပြီးတော့ကျွန်တော်တို့ဒီစာရွက် window လေးကို restore down အကြီးပြန်လုပ်ပြီးတော့ကျွန်တော်တို့ကဒီမှာဓာတ်ပုံကိုစောလိုပဲကိုလိုတလို့ပြန်ချိန်မယ်ပေါ့နော်ပြီးတော့ကျွန်တော်တို့ layer နှစ်ခုပေါင်းမယ်ပေါ့နော် control E နဲ့ပေါင်းလိုက်ပြီးတော့ကျွန်တော်တို့စာလေးအမှတ်တရစာလေးရေးလိုက်မယ်ပေါ့နော်ဒါပဲဒါဆိုရင်ကျွန်တော်တို့ဒီခုလောက်ခဲ့တာဆိုရင်ဒီမှာပေါ့နော် focus ပုံနှစ်ပုံရပြီပေါ့နော်နောက်ထပ် focus ပုံတစ်ပုံထပ်လုပ်မယ် focus စာရွက်ကိုကျွန်တော်ချိုးလိုက်ပြီးပြီးတော့ကျွန်တော်ဓာတ်ပုံထပ်ခေါ်မယ် A4 photo paper A4 တရွက်မှာကျွန်တော်တို့က focus 3ပုံရအောင်ထည့်မှာဖြစ်ပါတယ်ထည့်လို့ရတယ်ပေါ့နော်အားကြောင့်မို့ကျွန်တော်တို့နောက်ထပ်နောက်ဆုံးတစ်ပုံလေးလူကြီးမင်းတို့လုပ်ပြနေရဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ focus ဓာတ်ပုံကိုဒါကတော့ကျွန်တော်ဟောပေါ့နော် down လိုက်ပဲကျွန်တော်လောက်ချပြတဲ့ပုံလေးပေါ့နော်ကန့်လန့်လဲထားလို့ရရနော်ဟုတ်ပြီ focus 3ပုံရပြီဆိုရင်ကျွန်တော်တို့အခုနောက်ထပ်တကယ်ထုတ်မဲ့စာရွက်ခေါ်ပြီပေါ့နော်အဲ့မှာကျွန်တော်တို့ control N နဲ့နှိပ်ချင်နှိပ်ဒါမှ file တက်ထဲ new လာပြီးတော့ဒီ custom မဟုတ်တော့ဘူးဒီနေရာမှာကျွန်တော်တို့ international paper ထားလိုက်မယ်နော် international paper ဆိုရင် A4 site 1 2သတ်မှတ်ထားပြီးဒါဘာမှလုပ်เสียမလို့ okay နေရုံပဲကဲကျွန်တော်ဒီ A4 ကကျွန်တော် down လိုက်ပဲထားမယ်ဒီ focus ချိုးထားတဲ့ပုံလေးတွေဆွဲထည့်လိုက်မယ်ပြီးတော့ကိုဆွဲထည့်လိုက်တဲ့ file
window လေးပြန်ပိတ်မယ်ပေါ့နော်ဒုတိယပုံပြန်ဆွဲထည့်မယ်ပြီးတော့အဲဆွဲထည့်ပြီးတော့တဲ့ window လေးကိုပြန်ပိတ်မယ် no နဲ့ပဲထွက်မှာနော်ပြီးတော့ဒီနောက်ဆုံးပုံလေးကိုကျွန်တော်ဆွဲထည့်ဖို့လိုတယ်အဲ့တော့ဒီကောင်လေးပြန်ဆွဲထည့်လိုက်မယ်ပြီးတော့အဲ window လေးပိတ်လိုက်မယ်ကဲဟုတ်ပြီကျွန်တော်တို့ဒီ photo paper နဲ့ထုတ်မဲ့ A4 စာရွက်ထဲရောက်လာပြီပေါ့နော် A4 window ထဲမှာကျွန်တော်ဒီဓာတ်ပုံ၃ပုံလေးနေရာယူမယ်ပေါ့နော်နေရာဘယ်လိုချမလဲဆိုတော့တခုဒီ focus ကဒီတိုင်းဆိုရင် background ကအဖြူဖြစ်နေတယ်အဖြူချင်းအဖြူကျွန်တော်တို့မတိနိုင်ဘူးဖြစ်နေအဲကြောင့်ဒီ background လေးကိုဒီ outer backspace နဲ့ကျွန်တော်တို့ဒီ foreground color သွင်းလိုက်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာဓာတ်ပုံလေးကိုချိန်ကြည့်မယ်ပေါ့နော်ဒါဆိုရင် focus ပုံကချိန်ထားပြီးသားအဲတော့ကျွန်တော်ဒီစာရွက်ဒီဓာတ်ပုံလေးကိုအောက်ချလိုက်တယ်ဆိုတော့ quality တစ်ပုံရပြီပြီးတော့ဒီကောင်ဘာရဒါဆိုရင် focus ပုံနှစ်ပုံ A4 ထဲမှာတွင်လိုက်ပေါ့နော်ဒီနောက်ဆုံးပုံကိုကျွန်တော်တို့ဒီအပေါ်ပုံကိုဘယ်လိုချိန်မလဲပေါ့နော်ဒီကောင်ကကျွန်တော်တို့ကန့်လန့်ထားမှရမယ်ပေါ့နော်ဒါဆိုရင်ခုလိုမျိုးလေးဆွဲလိုက်ပြီးတော့ရှစ်လေးနဲ့တစ်ချက်ထောက်လိုက်တာဆိုတဲ့သွားလိုက်မယ်နော်ပြီးတော့ကျွန်တော်ဒီbackground layer မှာမရှိဘူးဖြစ်တဲ့ background layer ထားပြီးတော့ဒီအဖြူပြန်တွဲမယ်ပေါ့နော်အဲ့တော့ control backspace နဲ့ကျွန်တော်တို့က background ကိုအဖြူပြန်ထားလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ကဒီ layer တွေပေါင်းမယ်ပေါ့နော် keyboard က control နှိပ်ထားပြီးတော့ကျွန်တော်တို့ခုလိုလိုက်ထောက်လိုက်ရတယ်အဲ့ဆိုရင် control E selection တွေကိုတွေးပြီးတော့ပေါင်းသွားဖြစ်တဲ့အတွက် control P နှိပ်လိုက်တယ်เนาะဒါတော့ print ထုတ်မယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီ printer number L805 ကိုကျွန်တော်ရွေးပေးရမယ်ဟုတ်ပြီပြီးတော့ရင်ဒီအောက်မှာတော့ကျွန်တော်တို့စာရွက်ချိန်မယ်ပေါ့နော်အဲဒီမှာတော့ကျွန်တော်တို့ A4 တက်မှတ်မယ်ပြီးတော့ရင် portrait ပဲထားမယ်ဒီမှာ plain paper မဟုတ်ပါဘူး photo paper ကလို့ရှိထားမယ်ပြီးတော့ရင် standard နဲ့ပဲထုတ်မယ်ပြီးတော့ရင် okay ပြီးတော့ရင်တော့ကျွန်တော်တို့ဒီ print လမ်းကြောင်းထဲမှာဒီ scale to fit ကိုအမှန်တစ်ချက်ဖွင့်ပေးမယ်ပြီးတော့ရင် print တစ်ချက်နှိပ်လိုက်မယ်ဒီမှာခဏရက်ပြီးတော့ကျွန်တော်တို့ဒီ printer မှာ photo paper ထည့်လိုက်မယ် photo paper ထည့်လိုက်ပြီးဟုတ်ပြီအားလုံး photo paper လည်းအဆင်သင့်ဖြစ်ပြီးကျိုးလဲ join ထားပြီဆိုရင်ကျွန်တော်တို့ printer ကျိုးနဲ့ computer နဲ့ join ထားပြီဆိုရင်ဒီကောင်လေးကိုနှိပ်လိုက်တော့မယ် printer ကိုလည်းဖွင့်ထားပြီပေါ့နော်ဒါဆိုရင်ကျွန်တော်စ run ပြီပေါ့နော်အတန်တွေလည်းစကြားရမှာဖြစ်ပါတယ်ကဲဟုတ်ပြီသူဟိုလောက်တော့ကြာမယ်ပေါ့နော်2မိနစ်လောက်တော့ကြာမယ်ထင်တာပဲ10မိနစ်ကျော်2မိနစ်ပေါ့နော်သူကကဲဟုတ်ပြီဒီမှာ run နေပြီဒီဘက်မှာလည်းအတန်နေမြည်နေပေါ့နော်စဆွဲနေစလုပ်နေပေါ့နော်ကဲဟုတ်ပြီဒါကတော့ကျွန်တော်တို့ရဲ့ဟိုပါပေါ့နော်ကွန်ပျူတာမှာဒီ photo paper တရွက်မှာ4 ဓာတ်ပုံ4ပုံမဟုတ်4ဓာတ်ပုံ3ပုံကျွန်တော်တို့ထည့်ပြီးတော့ခုလိုမျိုးထုတ်တဲ့နီလန်းဖြစ်ပါတယ်ဒီနီလန်းကကျွန်တော်တို့ဒီ4ပုံကိုတစ်ခုကျွန်တော် download ပဲပြတာဖြစ်ပါတယ်ကလန့်4ပုံကလန့်ထုတ်ချင်လဲရတယ်ပေါ့နော်ကျွန်တော် download လုပ်ပြီးတော့ဒီစာသားဖြည့်တဲ့နီလန်းပေါ့နော်ဟုတ်ပြီဒီကောင်ကိုကျွန်တော်တို့ကကတ်တာအသုံးပြုပြီးပြန်ညက်မယ်ပေါ့နော်ဒီခုတပ်ပုံလေးတော့ထွက်လာပြီပေါ့နော်ကဲဟုတ်ပြီကျွန်တော်တို့ဒီစာရွက်ဖြတ်တဲ့ကောင်နဲ့ခုလိုမျိုးတက်တက်လေးထားပြီးတော့ဖြတ်လိုက်မယ်ဒီကတ်တာကလည်းတိချာချိန်ပေးဖို့လိုပါတယ်ချိန်ပြီးမဖြတ်ဘူးဆိုရင်စောင်းကန်းဆိုတော့ကိုကဒီတပ်ပုံတစ်ပုံဖြစ်လာဖို့ကျွန်တော်တို့ဆေးတွေကာလာဘယ်နှရောင်ဆိုဘယ်နှရောင်ပေါင်းပြီးမှဖြစ်လာတယ်ဗောနော်အဲ့လိုကာလာလာလေးတွေထွက်လာတဲ့ဓာတ်ပုံတွေဆိုကိုကဖြတ်မာမိလိုက်တဲ့ဆိုရင်ဆေးကုန်တယ်ဗောနော်စာရွက်ရှုံးတယ်ဗောနော် photo paper ဆိုရင်လည်းတခုဒီ site အလဲအလ site ဆိုရင်ဟိုတထုပ်ကို4000လောက်ပေးရတယ်ဗောနော်ခုဆိုရင်3800ဆို4000နီးပါးပါပဲအဲကြောင့်ကျွန်တော်တို့ကတေချာလုပ်ဖို့လိုတယ်ဟုတ်ပြီဒီနီလန်းတိရဆိုရင်ဒီကျွေးမရကိုယ့်ရဲ့ဓာတ်ပုံကိုကိုယ့်နဲ့ကိုပြင်ပြီးတော့ကိုယ့်နဲ့ကိုထုတ်စမ်းကြည့်ပေါ့နော်ဟိုဆိုင်မှာတော့ထုတ်နေဓာတ်ပုံကို900ဆိုရင်10ပုံဆိုရင်9000လောက်ကြာသွားပြီပေါ့နော်ကိုယ့်ကိုဒီနီလန်းကြည့်ပြီးတော့ဓာတ်ပုံလေးထုတ်နိုင်အောင်ကျွန်တော်ရည်ရွယ်ပြီးတော့တင်ဆက်ခြင်းဖြစ်ပါတယ်အဲဘန်ထဲပြန်ထည့်လိုက်ပေါ့နော်ဓာတ်ပုံလေးကျေးဇူးများတင်ပါတယ်ကျွန်တော်ဒီဗီဒီယိုတင်ဆက်တူကိုမျိုးဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာလူချင်းမျိုးနဲ့ပြန်ဆုံရအောင်အားလုံးပေါ်ဖြတ်ခင်တာကိုကောင်းကြည့်ပေးပါစေ